ကျွန်တော်တို့တိတိကျကျပြောရမယ်ဆိုရင်လည်းသူစေဖို့တော့မပြေသေးပါဘူးကျန်တဲ့ဟာတွေကဒီအစိုးရကရခိုင်ပြည်နယ်အစိုးရမလုပ်ပေးနိုင်တော့လေအခုဒီအစိုးရပြည်ထောင်စုအစိုးရကပြောထားပါတယ်ပြည်ထောင်စုအစိုးရကတနင်္လာရှင်းလင်းပွဲနဲ့ပဲဒီစိုက်ပွဲကိုအတိုင်ပင်ခံကိုယ်တိုင်ကတိုက်ပါဆိုပြီးတော့ပြောထားခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီပြည်ထောင်စုအစိုးရကအတိုင်ပင်ခံသိအောင်စိုက်ပွဲကို